போக தென்னா போக சுர பிசி ஓசா தென்னா சுர சொல்லன் தமிச்சேன் லுலோக யாவ்லா லுசின் லுலை லுலை சிசின் ஓசா சுர ஷாகுயி ஜாயாரே மிமிரு நவுனா வீரிய ஆலியோசா கங்க பீதி ஆலியோசா பிசியோசா நியாசாவி சுசாம்பிரோ லுபாவு யத்தி ஜாய தாரத பாவாவே லுபாமா அதோம் அசாம் பிசியோசா நே கேம்பிரோ யத்தி நைசாம் மசிவாம் ဘာလို့ဆိုတော့ဘဝအသက်ရှင်ရွတ်လူတွေမှာဘဝရည်ရည်ကိုအတွက်ဘာတွေလိုအပ်တော့ဆိုလို့ရှိရင်စားစရာလိုအပ်တယ်နေစရာလိုအပ်တယ်ဝတ်စရာလိုအပ်တယ်မကြမ်းမမာလို့ရှိရင်စေဝါဆိုတာလိုအပ်တယ်အဲ့ဒီ၄မျိုးကိုပဲပစ္စည်းတွေပါလို့ခေါ်တာပဲနော်ဘောကဆိုတာအဲ့ဒါတွေကိုရင်ညွှန်ပြီးတော့ပြော လူတိုင်းလူတိုင်းဟာစားစရာရှိအောင်စုဆောင်ရတယ်နေစရာရှိအောင်ဖန်တီးကြရတယ်ဝတ်စရာရှိအောင်ရှာဖွေကြရတယ်မကြမ်းမှန်နဲ့စေဝါဒ္ဒဆာအတွက်စုဆောင်ကြရတယ်ဒီလိုနဲ့ပဲဒီလိုပုံပြီးဘာလို့ကြရလဲလို့ဆိုလို့ရှိရင်အဲ့ဒီကြတော့ဒါကလူတိုင်းအတွက်ကတော့စာဝတ်နေစေပစ္စည်းလေးပါ တလူတိုင်းအတွက်မရှိမဖြစ်ဘူးသူတော့ပိုးလာတာကဘာတော့လို့ဆိုလို့ရှိရင်ထူစားစရာဝတ်စရာနေစရာမကြမ်းမမိုင်စေဝါဒ္ဒဆာဆိုတဲ့အတွက်တဲ့ပိုးလာတဲ့ပစ္စည်းဥစ္စာအပေါ်မှာဘာလို့ကြတော့ဆိုလို့ရှိရင်တချို့ကအများစုကပစ္စည်းဥစ္စာတွေကို မလူရဲ့မတန်းရဲ့သိပြီးတော့ထားကြတယ်တချို့ဥစ္စာတချို့ပုဂ္ဂိုလ်တွေကတော့အများနဲ့ခွဲဝေပြီးလိုအပ်တဲ့ပုဂ္ဂိုလ်တွေကိုရှယ်ယာလုပ်ပြီးတော့သုံးဆွဲကြတယ်ညကြတယ်ဝေကြတယ်တချို့ကတော့လုံးဝအမြအဝေမလုပ်ဘူးကိုရှိတဲ့ကိုယ့်အကိုသိမ်းထားတယ်ဒေတဗန်သက်ဆုံးပြီးပစ္စည်းကိုဆုပ်ကန်ပြီးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်အဲတချို့ပုဂ္ဂိုလ်ကြတော့အဲ့လိုမဟုတ်ဘူး ကိုရှိတဲ့တဲရမီခွဲချပြီးတော့အလူတာနာပြုလုပ်လို့ဆွေမျိုးတွေတို့မိဘတို့မိဘတို့ဆွေမျိုးသားချင်းတို့မရှိဆဲတာတို့ထောက်ပံ့လူတိုင်းရတယ်။စာဖို့နေဆေးတဲ့ပိုးလာတဲ့ပစ္စည်းဥစ္စာကိုဒီလိုအသုံးချတဲ့လူတွေအဲ့ဒီတဲ့ပိုးလာတဲ့ပစ္စည်းဥစ္စာကိုအသုံးချပုံကြတော့ဒီလိုနှစ်မျိုးကွဲသွားတာလောကမှာသိတာလည်းမဟုတ်လား။မှန်ပါပါဘုရား။တကယ်သိတာတယ်နော်။ တချို့ပုဂ္ဂိုလ်ကပစ္စည်းဥစ္စာသိအောင်သိထားတယ်ကိုလည်းမသုံးရဘူးသူများလည်းမပြီးရဘူးအဲ့ဒီပုဂ္ဂိုလ်ကတမျိုးတချို့ပုဂ္ဂိုလ်ကတော့ကိုယ့်အတွက်ပိုးလာပြီးဆိုလို့ရှိရင်မရှိတဲ့ပုဂ္ဂိုလ်တွေကိုမျှဝေတယ်အလှူဒါနလုပ်တယ်ကုသိုလ်ကောင်းမှုလုပ်တယ်ဒီလိုပုဂ္ဂိုလ်ကတမျိုးနော်အဲ့ဒီလိုလူနှမျိုးနှစ်စာခွဲထွက်လာနှမျိုးနှစ်စာခွဲထွက်လာတော့ဘောကနဲ့ပတ်သက်ပြီးတော
Tobugoni Yasia de Achojin and Matujangu. Tobisios are the Lugo, Jokure, Loso, and the Bisios are Lugo Tatashi. Hana? Bisios are Lugo Tatashi. Tayaola, what are they saw? Hanandi, Boga, Dome, Dan, Nosa, Bara, Kawedino. Boga danaya dome do handi inyewa adanade. Tamabara bandi dama hodara, madasaya. Yura yasa ye pali do lili, peyakura hore pali. Chanda jaya onlo, takadiyano poyo tepi ya hobi, no? Madhya. Hanandi boga dome dan. Boga season, Ozari Sura. Don't be down.
Dongyasayama adipinya kemede bogo hanandi chesidade arani matharu. Bisi osasura adipinya kemede bogo tatate chesidade. Duriya kemde jara bisi osasura adon chavu bisi nyanyasi leku joshi lilelo piyosya kaunin lilo diyo chenyare. ปิสิโอสาระเนี่ยเรียกว่าดูโกตัดตัวน่ะปิสิโอสาระดูโกผัดซี้ตัวน่ะนี่ไม่ใช่หรอกใช่ครับเอ้ปิสิก็ดูโกตัดเลยส่วนปิสิก็จ๊อกเสียอีกไม่กล้าหรอกครับครับเนี่ยแกก็ปิสิก็ดูโกตัดเลยส่วนปิสิก็มาตรัสได้ตนานวะตัดเลยอยู่ทีโลได้เลยสิว่ามาป่ะเนาะครับ ปกติเกี่ยวกับสารีสุราดมีดันปัญญาเก่งไม่ได้ปกติเนี่ยสอนยาละเตียงหัวลูกศิษย์บ้านมันดูเลยไม่ใช่อย่างนั้นดมีดันเนี่ยดมสุราไม่ใช่เมฆาสุราปัญญาปัญญาไม่ใช่เนี่ยนั่นเป็นเรื่องดมีดันของเขาดมีดันปัญญาไม่ได้ปกติหันดีเชื่อสิ่งใด กูไปเจอแล้วเป็นสิ่งอุตส่าห์ได้ปัญญาไม่ใช่เด็กปุ๊กปุ๊กเชื่อสิ่งเดียวสุดที่อันนั้นเป็นได้ดีกว่าเป็นรู้น้อยน้าเลยยังไม่รู้สูงปัญญาสิ่งเดียวปุ๊กปุ๊กรู้สิ่งอุตส่าห์ได้ก็ไม่เชื่อสิ่งว่าสุดที่เป็นน้ำเลยยังไม่รู้ไอ้สิ่งอุตส่าห์ที่ปัญญาขึ้นไม่ได้ปุ๊กปุ๊กรู้เชื่อสิ่งเดียวไม่ได้ปัญญาสิ่งเดียวปุ๊กปุ๊กไม่เชื่อสิ่งเดียวรู้เด็ดมาก อดีตปัญญาไม่ใช่เด็กปกติฮะบาบิโลเชื่อสิ่งใครได้รู้สูรุษีโนซาบาระกวีตีโนบาระกวีตีโนเป็นสิ่งอุตสาหุตุนจุติตระละในบัญชานางูชาวิมุจูเดปัญญาสิญญาโกรบอกว่าสิ่งอุตสาหะโนฮันนันดีไม่ใช่สิ่งไหนจะบาโก ปิสิโอสาวุต้องจ่ายไปแล้วดานะกาวมุจิวเมตีละสาวดีเมบาวนากรรมฐานอัตถุเมอ๋อกูมาเล่าเล่าปิสิโอสาวุสิเรศุนมาปุยาวมาปุยาดีไปจ้าปีละเนี่ยเอชัญญะเนี่ยสาวดีในเนี่ยกรรมฐานเนี่ยเอชัญญะเนี่ยปวามยาในเนี่ยลูกจินตันเนี่ยคำว่าเนี่ยลูกดันในเนี่ย ดังนั้นกามุตินะกามุบาวนากามุจิวเนี่ยจะหาเนื้อกันมุชานี่ละหัวกันตัวกุยขาสุนี่ละเอาเถอะนี่กันมุยสัมยาละหัวกันเนื้อข้อละประเด็นเรื่องนี้กันมุหัวกันเรื่องที่เป็นเนื้อสัจจินเป็นพ่อหัวกันสระที่เป็นสระละ บางคนเจอเราสิขันธ์ห้าว่าเนี่ยทุกข์ทุกข์ที่ไม่มีอะไรดีกว่ากันขันธ์ห้าว่าไม่ใช่ละกันคู่กันเข้ากันขันธ์ห้าว่าใช่ดีกว่ากันขันธ์ห้าว่าใช่แล้วสิขันธ์ห้าว่าเนี่ยทุกข์ทุกข์ขันยาเลยเนี่ยจะโอจินนาจินเตจิน แต่พันชาบีเราโอไลมวยไลยันนาไลยันโอไลยันเดลไลยันเนี่ยพอตั้งยาเสวนีเรามาเลี้ยงดีละกันที่เด็กกันหัวกันยังตอนเด็กเขาจะรู้ขันดาเลมิสิวตั้งยาเลเซียเลมิสิวเงี้ยงจันเนี่ยหัวกันเนาะแต่เราที่เด็กกันมันเลี้ยงลูกศิษย์เราดูมันติดตัวอุ้มมาโมเดล โอเชียนเดียวเลยหรือมันลงมาโมกุนาเชียนเดียวเลยหรือมันลงมาโมกุปัจจุบันเราดีกว่ากันนะเพราะว่าผู้เป็นกันนะเพราะว่ามีรสชาติเพราะว่าสุรามิสิเราชงยังมีดีผู้เป็นกันอะไรแต่ยังไม่รู้ผู้เป็นกันเนี่ยยิ่งเจนเนี่ยผู้เป็นกันมีชามีเด็กปุ๊กปุ๋ยจารุเชียนเนาะเฮ้ยพี่สิโยสารพี่เชสีบาบูเด็กขาดเยอะ บางคนที่น้องผู้เป็นกันมูชามีจารึกปัญญาชีพบุญญาโกรธพอการสิ่งองศาเดียกันน้อสาหนันดีไม่เชื่อสิ่งไหนจะมาโกงโอ้ที่ดีนั่นเราเรียกว่าเบี้ยวเราสิพิจิตรสันนิบาตเรียกเลยมาบุยศพยาหอนเนาะกูอยากได้พิจิตรสันพิจิตรสันสุราชายาเมสุสัยาเม Shall we sudan ya me, bawa masawu ni ikwe, shall we sudan ya me,
ဆောင်းဝင်ရေးကပေါ်လာလို့ရှင်ပစ္စည်းဥစ္စာကိုအသုံးပြုပြီးတော့ဟိုဘက်ကနေကိုတောင်းလို့ကြိုးစားရမယ်မှန်ပါဗျာဒါမှန်ကန်တဲ့နိလန်းနဲ့ပစ္စည်းကိုအသုံးချနော်မှန်ပါဗျာအဲ့ဒါလို့မဟုတ်ဘူးလို့ဆိုလို့ရှင်တော့စစ္စည်းပစ္စည်းဥစ္စာကဖြစ်စီတယ်အဲ့ဒီပစ္စည်းဥစ္စာကိုတရှင်းမဲ့မဲ့နဲ့တရတနာတော့နေမယ်ဆိုရင်ဘာဖြစ်တော့ ဘောဂတနာယဓမ္မေတောဟန္တိအေဝအတ္တနာဓမ္မေရောပညာမဲ့တဲ့ပုဂ္ဂိုလ်ဟာဘောဂတနာယစည်းစိမ်ဥစ္စာတွေပေါ်မှာတွေ့တာနေတဲ့တဏှာလောဘကြောင့်အင်းဒီကတော့သူတို့ကိုဟန္တိဝိရဖြစ်စီပြီးတကယ်လို့အတ္တနာမိမိကိုဟန္တိဖြစ်စီမိတတ်နေတော့၏ ကျင့်ရစရာရဲ့တရားဒေသနာတော်ဟာအလုံးနဲ့အလုံးနဲ့စကလုံးနဲ့အတိတ်ပဲအပြည့်နဲ့ပညာမဲ့တဲ့ပုဂ္ဂိုလ်ကိုပစ္စည်းဖြစ်တယ်ဆိုတာဘာဖြစ်လို့လို့ဆိုတော့ပညာမဲ့တဲ့ပုဂ္ဂိုလ်ဒီတဲ့ပစ္စည်းဥစ္စာကိုမှတွေ့တာတဲ့တဏှာရှိနေတယ်အဲ့ဒီတွေ့တာတဲ့တဏှာကြောင့်မို့လို့ အဲ့ဒီတဏှာတဏှာကြောင့်ပစ္စည်းဥစ္စာကိုမတုံးရဲမဆွဲရဖြစ်ပြီးအတွက်ကြောင့်အဲ့ဒီတဏှာအခြေခံတဲ့မိမိရဲ့စိတ်ဓာတ်မဖြူစင်တဲ့စိတ်ဓာတ်ကနေပြီးတော့သူတရားကိုဖြတ်စည်းပြီးတကယ်တော့ကိုယ့်ကိုယ်ကိုပြန်ဖြတ်ဟုတ်လားကိုယ့်ကိုယ်ကိုဖြတ်တန်ကြီးတက်တဏှာပျက်စီးတာသူတဏှာဖြစ်ပေါ်လာတဲ့တန်ကြီးကြောင့်ပျက်စီးတော့နော်မှန်ပါဗျာ အေးအဲ့ဒီတိုင်းနဲ့ဘုန်းကြီးတို့တရားသံဃာမှာလည်းလောဘဆိုတာအပြင်ကလာတာမဟုတ်ဘူးဒေါသဆိုတာလည်းအပြင်ကလာတာမဟုတ်ဘူးမောဟဆိုတာလည်းအပြင်ကလာတာမဟုတ်ဘူးအဲမှာဖြစ်တာကိုယ်ရဲ့စိတ်နှလုံးထဲမှာဖြစ်တယ်အဲ့ဒီစိတ်နှလုံးထဲမှာဖြစ်တဲ့လောဘဒေါသမောဟကဒီဘယ်သူကိုပြန်ဖြည့်စည်းတယ်ဆိုရင်ကိုယ့်ကိုယ်ကိုပဲပြန်ဖြည့်စည်းမယ်တဲ့သူများကိုဖြည့်စည်းတယ်ဆိုတာဒ
tam phan ne nya sa pya tau dan de khu ma lobo dosa samosa puritam baba sedatan baba sedatan yoma de sedan shi ke puritam pogo myo go lobo lobha ga le ve hanadi phya si de dodo dodha ga le ve hanadi phya si de mo moha ga le hanadi phya si de tasa tarawa tamplan dabna mimi apin ga ti de ati ga tasa tarawa phin go hanadi wiya phya si de lu ne wa nya ati ti yin ti de so na cha wa ma ဒီလည်းနဲ့အတိအကျရင်သေးတာပဲဘွားလည်းအတိအကျရင်သေးတာပဲမပြောရင်ကရောသိသိသိဒါအတိဟာသူတို့သေဖို့သီးရတယ်ဖြစ်တယ်ဟုတ်ကဲ့ပါပါအတိအကျပြီးနောက်ထပ်အသက်ရှင်မှုမရှိတော့ဘူးကျူပင်ကလည်းအတိအကျပြီးနောက်ထပ်အသက်ရှင်မှုမရှိဘူးအဲ့ဒီဥပမာယူပြီးတော့မြတ်စွာဘုရားဟောအဲ့ဒါကြောင့်ဟောလို့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးမရှာရဘူးလို့မြတ်စွာဘုရားမဟောပါဘူးရှာရတင့်မြော်တဲ့လီလာနဲ့ရှာရမယ်ပစ္စည်းဥစ္စာတုတ်တဲ့ခုဟာဆိုရင်မြတ်စွာဘုရားဟောတာပဲပစ္စည်းဥစ္စာရှာတဲ့အခါမှာတဲ့လူလောကလူရဲ့လူဖြစ်တာတဲ့အခါမှာတဲ့မျက်စိနှလုံးအမြင်နှမျိုးရှိရမယ်တဲ့အမြင်နှမျိုးဆိုတာဘာလို့ဆိုလို့ရှိရင်စီးပွားရေးမျက်စိနဲ့ရှိရမယ်စီးစဉ်ဥစ္စာကိုရှာတတ်ဖွေထားရမယ်တဲ့ဓမ္မရေးမျက်စိနဲ့ရှိရမယ်ကုသိုလ်အကုသိုလ်သိတဲ့ဓမ္မမျက်စိနဲ့ရှိရမယ်အဲ့ဒီလိုမျက်စိနှမျိုးမရှိဘူးဆိုလို့ရှိရင်အန္တပုဂ္ဂိုလ်လို့ခေါ်တယ်စီပွားလည်းမရှာတတ်ဘူးကုသိုလ်အကုသိုလ်လည်းမသိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကတော့လူညွတ်လုံးနာဟုတ်တော့တော့မျက်စိဆိုတာနှလုံးရှိရမယ်ဆိုတာကလုံးနဲ့ရှိတဲ့ပုဂ္ဂိုလ်ဗဂတိမျက်စိတစ်လုံးနဲ့ရှိရင်ဒုက္ခိတလို့ခေါ်ရတယ်လို့ပဲ
대체 보고 자라 시과의 몇시 때묘래다 시비로 담마의 몇시 너와 몇시 애리 보고 하네 몇시가 되네 ลูกว่ายานาเนี่ยคําว่าปัญญาญัสสิปกติญัสสินํ้าลงชื่อเดิมนอกจากฉัตรปิ๊ดแล้วชื่อเนี่ยญัสสิญาญัสสิก็เนี่ยนํ้าลงชื่อเนี่ยเอากันครับๆปกติญัสสินํ้าลงชื่อปิ๊ดเนี่ยญาญัสสินํ้าลงก็สีกว่ายีญัสสิชื่อเนี่ยสีกว่ายีญัสสิส่วนนี้มาไม่อยากได้สีเสอุษาโหย่าอ๋อชาวยตัดเตียะเนี่ยมีละเนี่ย ญาติตาสีเสอุษาริโหตูอ๋อบัวอ๋อลุ้ดตะเดเทิงๆซอกๆตะเดฮะสีวายญัสสิโนขอเนาะคุโตเอญัสสิธรรมญัสสิสระดีลุ้ดก็รอลุ้ดเต็มเนดีลุ้ดก็ไม่ลุ้ดเต็มดาก็อภิชินเดดาก็อภิชินดาก็คุโตดาก็อกุโตอ๋อค่อยๆชาๆตีเดธรรมญัสสิ ไอ้นโยชิมะเมษวะพะทิสักขุปานะเอกาโตปุริติชโชปุริตะปะโลเนี่ยหลุดออกมาหลุดมาตะแกสัญญะไถ่ทันปุคคุหาเมษิณะลงชิมาเนี่ยหลุดขึ้นมาดิตะแกไถ่ทันปุคคุขึ้นโยยะด้วยอ๋อนี่ญาณเมษิณะลงได้ชื่ออ่ะสีบ้าโหเมษวะพะชาค้านน่ะเนาะ တင်္ဂနာမှာတော့သုံးပါဆိုရင်စီဝါရှာမိသားတွေမြတ်စွာဘုရားခေါ်ထားတယ်စတုတ္တဝိပ္ပစီဘောဂီပတ္တိတော့ဂရမဝတ္တံအေးလိမ္မာတဲ့ခုခေတ်လိုပြောရင်တော့ဘတ်ချက်ပေါ့ခုရှိတဲ့ပစ္စည်းဥစ္စာလူလည်းလူတိုင်းဘတ်ချက်အစိုးရမှာဘတ်ချက်ရှိတယ်မဟုတ်လူတွေကလည်းဘတ်ချက်ရှိတယ်အမှန်ပါဘုရားတလားဥပမာမယ်တသိန်းရတဲ့လူဆိုလို့ရှိရင်ဘတ်ချက်စင်ထားရမယ် ညစာပြန်ကအေးတသိန်းရပြီဆိုလို့ရှိရင်၄ဘုံပုံလိုက်၄ဘုံပုံပြီးလို့ရှိရင်တဘုံမှု emergency အတွက်ထားဒါလာစင်တဘုံမှု emergency အတွက်ထား emergency ဆိုတာမတော်တဆမိဘေးတက်နာတို့ရေဘေးတက်နာတို့၄ဘုံတိုင်းတန်ခံရတာတို့ဟုတ်တယ်မဟုတ်ပါဘူး ဒါရီကမတော်တဆတွေကနာရတ်တွေအင်မာဂျင်စီဆိုတာအဲ့ဒါကတိတ်ခါရမယ်ဝင်ကတဘုံစားရမယ်ဝင်ကတဘုံအဲ့တော့လှူနေဆိုတာအဲ့ဒီစားတဲ့ခဲကနေလျှော့စားပြီးတော့လှူကျန်တဲ့နှစ်ပုံကအရင်နေ့ပြုတ်ပြီးတော့ဒုပေါင်းဂျူစားတယ်ဒါမြတ်စွာဘုရားညွှန်ကြားတဲ့စီးပွားရေးပညာပဲမှန်ပါဗျာ ဖျားညွန်ကြတဲ့စီးပွားရေးပညာဆိုတာအဲ့ဒါအဲ့ဒီတိုင်းလိုက်နာမယ်ဆိုလို့ရှိရင်လောကမှာဒုက္ခရောက်စရာအကြောင်းပါတစ်ခုမှမရှိဘူး။ပစ္စည်းဥစ္စာနဲ့ပတ်သက်လာရင်ဒုက္ခရောက်စရာမရှိဘူး။ဟုတ်ကဲ့။မှန်ပါဗျာ။ဒါဘတ်ချက်စင်းနေမှာအဲ့ဒီတိုင်းထားရတယ်။ဒါမြတ်စွာဘုရားဟောထားတဲ့ဘုဒ္ဓစီပတ်ချက်ပေါ့။ကြည့်။တချို့တုတ်တာကဆိုရင်မြတ်စွာဘုရားဟောထားတဲ့ စီးပွားရှာမယ်ဆိုရင်တဲ့ဥဋ္ဌာဏတံပရာဒီဘဝကြီးပွားရုပ်တဲ့လုံလောက်ဝီရိယရှိရမယ်တဲ့ကြိုးစားရမယ်ကိုလုံးတဲ့လုံကြိုးစားအဲ့ဒီကြိုးစားဆိုတဲ့အထဲမှာမြတ်စွာဘုရားကဘာထည့်သွင်းထားလဲဆိုကြိုးစားဆိုတာဒီသုံးမျိုးကိုပြောတာတဲ့လုပ်ငန်းချင်းမှုဆွဲရှိမှုနည်းပညာအဲ့ဒီသုံးမျိုးပါတဲ့ကြိုးစားမှုရှိရမယ်လို့ဒီလိုဆို အရခဏမနာဆိုတာပစ္စည်းမပြောင်းမပြဲရအောင်ထိန်းသိမ်းဆောင်ရှောက်တတ်မှုတချို့ကရရရတယ်အလေလွတ်နေပြန်မထိန်းချက်ဘူးမကုံသိနိုင်တဲ့ကောင်းတယ်ယူပေါက်တွေဖြစ်နေတယ်မသိဘူးတာနော်အထူးသဖြင့်တော့လူတွေမှယူပေါက်ကပြရတော့ဆိုမိဖို့ကြောင့်မှန်ပါပါဟုတ်လားတော့မသိဘူးအဲ့လိုပြောတာဟုတ်ပါပါဗျာမိဖို့ကြောင့်မှယူပေါက်တယ် နောက်တစ်ခုမလို့အခဲနဲ့အသုံးဆွဲပြုတာဒါတွေလည်းယူပေါက်တွေဖြစ်ပေါ့နော်မှန်ပါဗျာအသုံးနဲ့အဖြုံးမခွဲခြားတတ်ကြဘူးအဖြုံးကိုအသုံးထင်ပြီးတော့လုပ်နေကြတဲ့ပုဂ္ဂိုလ်တွေကရှိသေးတယ်အဲ့တော့အသုံးနဲ့အဖြုံးဆိုတာရှိရမယ်အခွဲခြားထားရမယ်နောက်တစ်ခုကသမစီမိတာဝင်ငွေထွက်ငွေညံ့ညတာတော့သုံးဆွဲတတ်ရမယ်မှန်ပါဗျာ
When we are Tanama, the day when the Dora and the Dela Dora is with the lady waiting to be, no? A poor Elucid. Elucid. Hello. When we travel, Yamiakara, those that I have a good, yes, of Yana, Kitoka, Nunjata. Hello, season Osasura, Yanabi solution, medicine in the Yanabi Sura Kamanere, Kuna, Ludin Nazu, a Gongu Yamiku Soluram Ho. ဒါနကောင်းမှုပြုတဲ့အခါမှာကြည်ရသော်ပြရတာ၄ဘုံပုံစုံတဲ့အထက်မှာစားတဲ့ခဲရမယ်လူခိုင်းတာနော်ဟုတ်ပါဗျာအေးလူလိုက်တမ်းလိုက်ပြီကုသိုလ်ကောင်းမှုပြုပြီဆိုရင်ဟောဒီစီစဉ်ဥစ္စာတွေကစီစဉ်ဥစ္စာတွေပေါ်မှာတွေ့တာတယ်ဆိုတဲ့လောဘမဖြစ်နိုင်ပါဘောကတဏစီစဉ်ဥစ္စာတွေပေါ်မှာတွေ့တာမှုမရှိဘာဖြစ်လို့တော့အတုံးမသိစီစဉ်ဥစ္စာ ဝိကျေတနာဆိုတာလွားတဲ့နေရာတုံးဘူးဥပမာပဲအေးမကောင်းသေးဘူးဆိုရင်အေးဆောက်မယ်နေစရာအတွက်ကောင်းအောင်လုပ်မယ်နောက်ပြီးတော့ဝုစရာအတွက်ကောင်းအောင်လုပ်မယ်စားစရာအတွက်ကောင်းအောင်လုပ်မယ်မကြမ်းမပါရင်ဆေးဝါးဟောဘဝမှာရည်တည်နိုင်ရေးအတွက်တုံ့ချက်ပူရှမ်းလာပြီဆိုရင်ကုသိုလ်ကောင်းမှုပြုတယ်ဒီလိုဖြစ်တာ အဲ့ဒီလိုသုံးဆလာတဲ့ပုဂ္ဂိုလ်ဟာဘောဟကဏဆိုတဲ့ဒီလူတွေရဲ့စိစိအဥ္စာနဲ့ပတ်သက်ပြီးတော့တွေ့တာမှုကနေပြီးတော့မဖြစ်စေနိုင်ပါဘူးလေအဲ့ဒီလိုမဟုတ်ဘူးဆိုလို့ရှိရင်ပစ္စည်းဥ္စာရဲ့ ပစ္စည်းဥစ္စာပေါ်မှာတွေ့တာမှုချက်သူပုဂ္ဂိုလ်ဟာဆင်းရဲဒုက္ခရောက်သွားကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်။မြတ်စွာဘုရားမြတ်တဲ့တော်ကတာဝတိပြည်မှာတစ်ထွေးကြီးတယောက်ရှိတယ်။ပစ္စည်းဥစ္စာတွေတားချမ်းတာအဲ့ဒီတစ်ထွေးကြီးကစားစရာဆိုရင်မစားလို့ဆိုရင်စကွဲထမင်းနဲ့ ပေါ့ဦးကြီးဟင်းထားလိုက်စားပေါ့ဦးကြီးဆိုတဲ့တခြားပြောရမလို့စံစည်းပြီးတော့ထိုးစံလေးကိုဒီတိုင်းစံစည်းကြီးလေးကိုဒီတိုင်းတိတ်ထားတာချမ်းလာတာနောက်အချင်းပေါ့ဟောစကွဲထမင်းဟင်းလေးစားလိုက်အဲ့ဒီအကြီးလေးတောင်းလိုက်ဒါပဲသူနော်တခြေကြီးကအဲ့ဒီလိုစားအဝိုးဝတ်တော့လည်းသုံးနံစက်ကိုဝတ်တယ်လေ စီးတဲ့မြေထားလည်းပဲအမြဲတမ်းမြတ်နေမြေထားဆောင်းတဲ့ကြီးကလည်းတည့်ရဲ့ကြီးဆောင်းစီးတဲ့ခဏလေးရတယ်လွှာချင်းခဏကလေးစီးရင်တစ်ထည်ကြီးသူ့လောက်ချမ်းသာတာမရှိဘူးသူတည်သွားပြီဆိုတဲ့အခါကျတော့သာသမိကလည်းမချောပါဘူးအားလုံးဟာမင်းမှန်တာအဖြစ်တည့်ရင်ကြီးခံတယ်ပစ္စည်းဥစ္စာကိုအကြောင်းပြုပြီးတော့ ကိုယ်ကိုယ်တိုင်လည်းမသုံးနိုင်ရဘူးသူများကိုလည်းအကျိုးမပြုဘူးကိုယ်ကိုယ်တိုင်လည်းမသုံးဘူးသူများကိုလည်းအကျိုးမပြုဘူးဆိုတာကိုမြတ်စွာဘုရားကဥပမာပါပေးထားလို့ဆိုရင်ဘယ်လူဆောင်နေရေကန်တွေကရေးတယ်မှန်ပါဗျာဘယ်လူဆောင်နေတဲ့ရေကန်တွေကရေဆိုဘယ်သူမှမခတ်ရဘူးလေမှန်ပါဗျာ ตั้งแต่เลยเป็นบลูอ่ะค้านๆมาจ้องนี่แล้วจ้ะไอ้แท้อ่ะยีอ่ะตัวตัวโลโลค้ําหมดเลยชื่อครับๆอลหังตะเป็นชอกค้านตัวอ่ะดิโลเว้ยทุกตัวเว้ยตะชุบปกปุญญาโภคะตนาลุกขอได้สิ่งไอ้องค์มาตรัสมุตนาชื่อนี่แค่ปกปุญญาโทตนาเนี่ยปิ้นถ่ําหมู่จ้อง ဘလူးဆောင်တဲ့ရေကန်တွေကရေလိုပဲတူပိုင်တဲ့ပစ္စည်းတွေဒီတိုင်းပဲကုန်ဆုံးသွားအဲ့ဒီပုံစံတွေကိုပစ္စည်းဥစ္စာကနေဖြတ်လိုက်တယ်ဒီဘဝမှာလည်းပဲပစ္စည်းဥစ္စာအကြောင်းပြုပြီးတော့အသက်ဆုံးရှုံးရတယ်လို့ဖြစ်တတ်သေးတယ်နော်မှန်ပါပါဗျာသိချမ်းတာလည်းလူတွေပစ္စည်းဥစ္စာအကြောင်းပြုပြီးတော့ဒီဘဝမှာအသက်ဆုံးရှုံးသွားတယ်လို့ရှိတာ ตราวดาอุตัดပြီးတော့ဖွဲ့ယူသွားတယ်လို့ဘုရားရှင်းပါပါဗျာရှင်းလားရှင်းပါဗျာကြားဘူးသေးဘူးเนาะကြားပါဗျာဟောတစ်ခေတ်ကဒီလိုလုပ်တာ
เออปิสิโยสังฆะปิสิโยสังฆะตะเนี่ยตะเพ็ดกะจีเนี่ยอันเนยจีเว้เนาะครับๆชื่อตรงอ่ะพระพุทธเจ้าเลยเนี่ยเราคาตะนะตรงอ่ะพระสัจจุปีมาศีลเนี่ยมายีเลี้ยวชื่อพระสัจจุမျိုးကศีลเนี่ยมาศีลยောင်းနေจ้ะศีลยောင်းတော့ဘာတွေยောင်းနေလို့တော့မပါဘူး ဒါပေမဲ့သူတို့ကတရားနဲ့ရောင်းရတာမဟုတ်ဘူးအလေးနဲ့ရောင်းတာဆိုရင်တော့သူတစ်ပြည့်တော့အလေးနဲ့အလေးမမှန်ဘူးအလေးခိုးတယ်ပစ္စည်းများနဲ့အဆိုးတွေရောပေးတယ်အမျိုးစုံပေါ့လीเนาะဈေးရောင်းသေးဝယ်လုပ်တဲ့နေရာမှာနီးမျိုးစုံနဲ့မတရားတဲ့နေတွေနဲ့လုပ်ပြီးတော့ပစ္စည်းဥစ္စာစုကြနာမည်ကြီးဈေးထဲမှာနေရမျိုးသမီးကြီးနေရ တည်တဲ့အခါကျတော့ဒီပစ္စည်းဥစ္စာတွေကိုသူတို့ကပြင်ပမှန်ရှာထားပြီးတော့ရှာတဲ့အချိန်တုန်းကလည်းတရားသဖြင့်ရှာတာမဟုတ်ဘူးမတရားတဲ့နေနဲ့ရှာတယ်အဲ့လိုရှာလို့ရထားတဲ့ပစ္စည်းကိုလည်းမသုံးရမစွဲရနဲ့သိမ်းထားတည်တဲ့အခါကျတော့ဘယ်ရောက်သွားကြလုံးဆိုပစ္စည်းဥစ္စာဆွဲပြီးတော့စေမာကြီးဖြစ်တာနော်ပစ္စည်းဆွဲပြီးတည်လို့ရှိရင်ဖြစ်တာဖြစ်တယ် တစ်စီခုခေတ်ကတစီတို့တရေတို့ပေါ့ပစ္စည်းဥစ္စာဆွဲပြီးသိရင်ဆေဖြစ်တယ်အော်တရိစ္ဆာန်လည်းဖြစ်တတ်တယ်အဲ့ဒီပစ္စည်းပေါ်မှာကြားလို့တော့ပေါ့လားတိတ်တရဟန်းဆိုတာလေမနေ့ကျတော့မှဝုမယ်လို့ဆိုပြီးတော့သင်္ကန်းကြီးကကောင်းကောင်းမွန်မွန်လေးဆိုခောက်ထားဒါပေမဲ့အဲ့ဒီရဟန်းကဒီလားရှိနေရဟန်းပဲနော်မှန်ပါဗျာသို့တော့သူ့စိတ်ထဲမှာအဲ့ဒီသင်္ကန်းလေးပေါ်မှာတော်တော်နှစ်သက်သက
ဟုတ်ဆွဲမှန်းတဲ့တဏှာရှိဆိုလို့ရှိရင်တော့လူတွေကဒီဆွဲမှန်းတဲ့တဏှာကတော့မောင်းနဲ့ကြိုးပြီးတော့ဒေသလာပါဗျာတောတာဘုဂုမြောင်းတောင်မှာအထက်ဘုံကြီးမရောက်အောင်ဆွဲမှန်းတဲ့တဏှာကဆွဲချနိုင်သေးတယ်အဲ့ဒါတတိထားရဆွဲမှန်းဘောကတဏှာဆိုတာမထားတတ်နိုင်ကြအတွေ့အတာမရှိအောင်ကိုယ်စိတ်ကနေဖြတ်ဖို့လိုတယ်ဟုတ်လားဖြတ်ချရ ဝိမိတာရမင်းကြီးဆိုတာအာလုံးတိကြတယ်အဲ့ဒီဝိမိတာရမင်းကြီးဟာတောတဗံကြီးပဲပထမဆုံးနဲ့ဘုရားနဲ့တွေ့တဲ့အချိန်မှာဒီတောတဗံဖြစ်သွားတယ်ပထမဆုံးမြတ်စွာဘုရားသူ့ပြူကြွတော့တရားနာတောတဗံဖြစ်ဝေလုံးကကြောင်းတော်ကြီးကိုရှိလို့ဘုရားနဲ့လည်းအမတန်ယဉ်ကျေးစိတ်ကနေနေကြရပြီတောတဗံဖြစ်သွားနောက်ဆုံးတည်တဲ့အချိန်ကတော့ကံကောင်းကြောင်းမလား နမ်းကြပြီးတော့ထောင်းအတွင်းချထောင်းထဲမှာအချင်းချခံရပြီးတော့အသက်ခံရတယ်ပေါ့နော်မှန်ပါပါဗျာသို့တော့အသက်ခံရလို့ဒီဘဝတစ်ခုနှိမ့်ကြသွားတာမဟုတ်ဘူးဘဝနိကန်တိလို့ဆိုတဲ့တွေ့တာမှုကလေးဆောင်ဘဝနှိမ့်ကြပါတယ်ဒါကိုရောက်တုံးဆိုအကယ်၍ရောက်တဲ့နာကဒေဝိတာရမင်းကြီးရောက်တဲ့နာက ดาวนานัตติภิเษตุฏฐิตานัตติภิเษผิดแต่นะบ่อเนสงอัตตังสงตุฏฐิตานัตติมานันดาผิดแต่นะตลอดเดตวาผิดตรงสงอเนสงนัตติ6แต่มาอเนสงนัตติก็สตุมาเรนัตติก็วิตุวนัมมินีเยอาจารย์อัญญะเนมาตวาภิแล้วนัตตะลูตวาผิดนี่แกจี သူရဲ့နာမည်ကသနဝတ္တမလို့ခေါ်တယ်။မာသမြတ်တို့ထဲမှာလည်းပါတယ်ဇနိတဘောဆိုသနဝတ္တမ။အဲ့တော့စတုမာရိတိတော်ကလည်းမင်းမဖြစ်ဘူး။သူမင်းရဲ့တဆင့်နဲ့တဆင့်နေသွားတဲ့စတုကြီး။တဆင့်နေတဲ့မင်းရဲ့အချမ်းရံနဲ့ကနေသွားပြီးတော့ဖြစ်ရတယ်။ ဘာဖြစ်လို့အဲ့လိုဖြစ်တာလို့အเจ้าကိုရှာနိုင်တဲ့အခါကျတော့အဲ့ဒီဘဝကြီးပဲတော့ခေါင်းကြိမ်တော့ဖြစ်ခဲ့ဘူးတဲ့အင်းဖြစ်ခဲ့ဘူးလို့တော့ကြအဲ့ဒီနေရာမျိုးပြောကြရှေ့တက်နေအစွဲအလန်းဆိုတာအဲ့ဒါပြောတာနော်မှန်ပါဗျာဆွဲတဲ့အဲ့ဒါတတိထားလို့လူတွေမှာဆွဲလန်းတာလေးတစ်ခုရှိနေတချို့ကျန်ကျန်မှန်မှန်ဆွဲတာရှိတယ်
Pesan chana lu, hala. Engkau mau ni sahaja lalu semua, mau buat buat di table beli ni ni, ada buka mana sahaja, suara lu pasti dia. Kasau beli, pesan chana ni, di kalau ni ni lesi lalu semua, dah dia, nampaknya sila lalu semua, soalnya ni, how ni udah ni dah, di lu lesi dah di lu seka, alam sanjai, no. Eh, rumit dalam ini ane, cerita kiri yang nangge dana di itu ada leca mulu juga, ari belu nak belu tu ambil siapa ni? Tanya mulu dua tamu sudah, kita dua darab sisi bawa dua darab sisi, pisau sah dua darab sisi, bed dua tamu mama bawa mulu. Tanya mulu dua tamu ni lakukan aku. We both don't look at me, you know. Neva Sarale, a very look at me, Neva, you know. No? Neva Nasara, the Alongo, and Nisara, look at Vanasara, a great guy. A great guy, Along, look at me, Neva Sarale, and Neva Sarale, no? He sees it also, a good yes of Yara, the Magrama, what are the two? Adi yang kita lakukan di sini adalah bersihnya. Lebih mana aku hubungi kamu, lebih mana aku syarikat lakukan di luar, tapi bersihnya malu dek. Adi yang kita lakukan di sini adalah mengadui cara lawan negeri itu yang kuku kuku bersihnya tidak sekawan di luar, no? Di sini jauh bersihnya mulai salam ini kuku cijai. Naya ngase demas, sanami dekhu dekhu paho, madhase a sanami dekhu. Paraladi ki ma paunayu diyao shi. Eri paunayu ga, vidhapa lo khore mandan dekhu putat. Mandani alave swanshi, gu eriya tochi mandani gneji yuto me. Mandani ye swanthati ya, shidhi tanoro shi. Tapi kalau kamu yang ziarah mahu pun, no? Mandang sura tu, sebentar di masjid itu, jauh lebih mahu. Si dendam si ke? Kau yang suruh dia buat sesi ni, si dendam si ke? Dulu aku lawan mahu pun, no? Tapi yang aku lupa sura lepas ni, kalau kau yang tu di yang pun sura lepas ni, kalau tu sesi ni ada di mana? Jangan lupa tu, jauh lebih mahu yang mana pun. Eri ma. Pongnaziya vidhapa sura mandha. Mandha yulushin kukhe jaramana pamari le yujanali om swasaka launiya sahi yujan, no? Tashu sahu na jara om lu meyu om lu yere. Tara ibiya nanganari dho pakhai ma mao bhatame chita mariyara om la om la ri shautiyo lu meyahu, no? Adeja kata, Onu Onu Sura Kachamu Ekra Tolong Pongyutha Aye Uye Ma A U Ma Aitongu Dabhavne Chiyan Yulaita Yulaita Ekata Onu Sura Ekata Aga Bhavu Yinyona Rasu Jamaavu Yinyona Aare Hinduri Gokwede Nakaya Tosu Shi Pshamaye Pemajika transaction. Nabi lo, uga, fishlu, pitalu, pemajima call, pitalu nak. Terus call ni fishlu, eriga u, tuah kawajiu sosial deh. Now, now so naga siwan lo terus call, tiwa pemajina lo tiwa nak lo call. Eri tiwa nak kah ma ujubi lo, ekran tunggu. Lautan, tu ada kawaji itu pesisir itu semua. Elok kawaji itu panjang dunia, sengsang dunia, pesisir dunia, tahu nak ya? Tengah rob jual ada tenaga harap sepan lagi, nasi ada kahana dah, nanti tu bayar siap, no? Kawaji pesisir dia poli, ubat si tenaga dia dia niuba, no? Pelare, tidak ni le, pesisir dua, karena terbawa dia. Is tarara mandala yudhya kama erilu onu onu shiya ni teri dikini kete ni eniyama adnam zay yunida eniyadwara kara karakha jaha adnam chese jini yod
ကျားတွေကမန္တန်လေးရွှေ့ပြီးနောက်ဆုံးကျတော့သူကမလုပ်လို့ဆိုရင်ဆွာဟာဆိုတဲ့စကားလုံးလေးနဲ့အဆုံးသတ်တယ်။ဗမာပြည်ရောက်လာတော့ဆွာဟာလို့ဘာဖြစ်နေသွားဟာဆိုတော့ကုံသွားကုံတော့ပေါ့။ဟုတ်လား။ဆွာဟာဆိုတာကောင်းကျိုးချမ်းသာတွေဖြစ်ပါစေဆိုတဲ့အဓိပ္ပာယ်ဒီကသွားဟာဆိုတော့အဲ့ဒါလို့ဖြစ်ကုန်တယ်။အဲ့တော့မန္တန်ဆိုတာလည်းပဲသူ ရှိတဲ့တလောက်တတ္တိနေရှိတယ်မရှိဘူးလို့ပြောလို့တော့မရဘူးစောင့်တတ္တိဆိုတာဘယ်ဟာပဲဖြစ်ရှိတယ်စောင့်တတ္တိမရှိဘူးလို့ညင်လို့ကတော့မရဘူးတဲ့လားစေပလဲတယ်ဆိုတာသိရမှာပါပါအဲဒီစေပလဲဆိုတဲ့အရွက်ကလေးကိုသုံးရက်လောက်စားလိုက်ရင်တွားနေတဲ့အထွက်ရမှာမဟုတ်ဘူးဒါသူ့ရဲ့တတ္တိပဲတဲ့ဝန်ရှောလားဟုတ်လား ဝန်လုပ်ထားတဲ့လူတွေဝန်လုပ်ချင်တဲ့လူအဲ့ဒီဆေးစားဟုတ်ဆိုလိုတာပြောချင်တာကဘယ်အရာလို့ဖြစ်ဖြစ်သူတတ္တိလေးတွေရောရှိတယ်လို့ပြောတာတတ္တိကိုမရှိဘူးဒါတွေကအနာအလေအရာလို့ဒီလိုလဲပြောလို့တော့မရဘူးတစ်ခါတည်းဟုတ်ကဲ့ရှိတဲ့ကောင်ရှိတယ်တိုးတော့ဒါတွေကအာကိုလောက်သလားဆိုအာမကိုလောက်ပါဘူးတဲ့တန်တရားပြီးသွားတဲ့ခါမှာအာကိုလောက်နဲ့အရာတစ်ခုမှမဟုတ်ပါဘူးတဲ့အေးကောင်းပြီ အဲ့ဒီပုံနာကြီးကဝေဓမ္မဆိုတဲ့မန္တန်အတတ်တွေတတ်တယ်သူ့တတ်ကပလိုလို့ဆိုရင်ကောင်းကင်ကနက်ခတ်နဲ့အချိန်ကဖြစ်လာပြီဆိုရင်အဲ့ဒီမန္တန်ကိုရွတ်လိုက်တာနဲ့ကောင်းကင်ကယရနာမိုးရွာတယ်။ဗမာတွေလည်းရှိပါတယ်လူတန်းလို့ရွှေမိုးကိုမိုးရွာဆိုပြီးတော့ပတ်စံလေးကျဲကြတာလေ။ကောင်းကင်ကတော့မကြဘူးပေါ့အခုရွှေပဲတရားနေထုတ်ပြီးကျဲတာမဟုတ် ဟောရမန္တန်နဲ့အဲ့ဒီလိုပြောလို့ရှိရင်ရှင်မိုးကိုမိုးရွာတယ်။နော်လေတဲ့၄-၅နှစ်လောက်ကပလင်းနဲ့တော့ဒိတ်ကလေးထိုးပြီးတော့မှတ်တော့မှတ်ထား။စကိုင်းမှာအဲ့လိုလေးတွေတိုက်လာပြီးတော့ဘာမိုးတွေထဲမှာဘာတွေပါလာလို့ဆိုပဲမိုးရွာသွားတာတစ်ခါတည်း။ပဲစီလေးတွေ အဲ့ဒီပဲစီလေးကြီးကောက်ပြီးတော့တေချာကိုတိမ့်တာပဲစီလေးအဲ့ဒါမိုးဖြစ်ဘဲပါလာတယ်တော့မသိတကယ်လို့တဲမိုးပဲမိုးထဲမှာပါလာတာဖြောင်းဖြောင်းပြောင်းဆိုလိုက်ကြည့်လိုက်တော့ပဲစီလေးတွေဖြစ်ခိုးရီစားလို့ရှိရင်အဲ့ဒီခိုးရီကနောက်ခိုးချီးထဲမှာဒီအစိလိုက်ကြမ်းပါပဲစိတ်တော့ဟုတ်ပုံမရဘူးကြာတကယ်စိုက်တူလေးတွေပဲကြည့်လိုက်ရင်လည်းပဲစီလေးတွေပဲဟောအဲ့ဒါမျိုး ကိုယ်ထွေးမြင်နေတွေ့ဘူးတဲ့နော်။အဲ့တော့မယုံတော့လေဟိုလူစရာနဲ့ကိုမမြင်ရရုံမှာရမှာမို့လေ။သို့တော့မရှိဘူးလို့ပြောလို့မရဘူး။လောကကြီးကအလုံးစမ်းနေပြီ။အဲ့ဒီပုံနာကြီးကအချိန်ကိုင်းလိုက်တယ်ဆိုလို့ရှိရင်နဲ့ကောင်းကင်ကိုကြည့်ပြီးမန္တန်ရွတ်လိုက်တာနဲ့ယရနာမိုးရွာတယ်။အဲ့ဒီအချိန်မှာ ပုံနာကြီးပညာလာတယ်တဲ့ထဲမှာအတိညာရှိတဲ့ဘုရားလောင်းပါလာတနေ့ကျတော့အဲ့ဒီပုံနာကြီးကခီးသွားကြတယ်သူတပည့်ဘုရားလောင်းကိုခေါ်သွားတယ်ပေါ့ကဲငါတပည့်မင်းလည်းငါနဲ့သွားရအောင်ခီးထွက်မယ်ဆိုလို့သူတို့နေတဲ့နေရာကနေဒီတခြားထွက်သွားတယ်ထွက်သွားရင်ကနေတော့အုတ်တုတ်ကိုဖြတ်တန်းတဲ့အခါကျတော့အဲ့ဒီမှာပြန်ပြီးတစ်ခိုးငားရမယ်တော့တွေ့ပြန်ပြီးခမရပါလေခုခေတ်လို့ဆို စာပေကတော့ပေတနကဆောရပေတနကဆောရဆိုတာနှစ်ယောက်လာလို့ရှင်တယောက်ခံတယောက်ကိုငွေတောင်းခံတယ်သူကအဖေနဲ့တားလာလို့ရှင်တားကိုဖမ်းထားလိုက်တယ်အဖေကိုလွတ်တယ်အမေနဲ့သမီးလာလို့ရှင်သမီးကိုခေါ်ထားလိုက်ပြီးအမေကိုလွတ်တယ်ဘာလို့ဆိုပို့ပြီးစိုးရိမ်တတ်တဲ့သူလွတ်သူကဟုတ်ကဲ့ငွေရှာခိုင်းတာ ခုခေတ်ဆိုပြန်ပြီးဆွဲတာဟောနော်ပိုက်ဆံလည်းမလောက်တဲ့မှာလာရွေးရမယ်ဆိုပြီးတော့အဲ့လိုလွတ်အခုလည်းဆရာတပည့်နှစ်ယောက်တောလမ်းကိုဖြတ်လိုက်တာလည်းနေနေအဲ့ဒီလူဆိုးငားရမယ်တွေ့ဖမ်းလိုက်ဖမ်းခံလိုက်ဖမ်းခံလိုက်တဲ့အခါဆရာကြီးကိုဖမ်းထားပြီးတော့တပည့်ကိုငွေရှာခံလိုက်တပည့်ကဆရာကိုချစ်တယ်လေသူကဆရာစီကပညာသင်နေတာဆိုတော့ဆရာတခုဖြစ်မှာစိုးရိမ်နေတာကိုတပည့်ကိုလွတ်လိုက် ဖះလာကသူ့ဆရာကိုတိုးတိုးပြောတာဆရာဆရာတိခံပြီးတော့နေဒီကနေ့ညကောင်းငယ်နက်ခတ်ကယရနာမိုးရွာမဲ့နက်ခတ်ဖြစ်နေရဲ့ဆရာတော့မလုံးနဲ့တော့အဲ့ဒါဟုတ်
ဒီမှာရဲ့နေလို့ရှိရင်ကျွန်တော်ဝီရီပြည့်အောင်ရအောင်ရှာခဲ့မယ်ဆရာဒါတော့မလုပ်နဲ့တော့ဒေသထပ်ထပ်မှန်ခဲ့တယ်အဲ့ဒါမှားခဲ့တော့ဘုံသားကြီးဖမ်းတယ်ညကြတော့ဘုံသားကြီးကျိုးနေတော့တခုလေကျိုးနေတော့ဒီတစ်ပြင်ချီအဲ့ဘုံသားကြီးပြောတယ်မင်းဘာလို့ကိုငါဖမ်းရတာလဲအာပိုက်ဆံလို့ရှင်လို့ဖမ်းတာပေါ့ပိုက်ဆံလို့ရှင်လို့ရှိရင်ငါပြေးမယ် ငါ့ကိုမင်းတို့ကျိုးဖြစ်ဘုရားသာတော်လည်းငါ့ကိုပန်းနန္ဒာတွေပါလိမ့်နေတဲ့ချာမဟုတ်ဘူးငါမင်းတို့ကိုပတ်ဆက်အများကြီးပေးနိုင်တယ်ငါ့မှာတကူရှိဆိုတော့ဘိုးတော်ပေါ့ဟုတ်လားငါတကူကြီးကိုပေးနိုင်တယ်ဟိုတပည့်ကဒေသမှာတော့ဆရာတော်မလုံးနဲ့တော့အဲ့ဒီနီးကိုမလုံးနဲ့လို့ပြောတာဟာဒုက္ခရောက်တဲ့ဒီနေ့လက်ခတ်ကောင်းတယ်ပေါ့ ရှိကလာဝန်ကြီးထွက်လာတဲ့အခါကျတော့ကောင်းငင်ကလက်ခတ်နဲ့လာနေသူကကြီးလိုက်တဲ့အခါအေးမန္တန်ရွတ်လိုက်ရင်ဒီနေ့ကောင်းငင်ကယရနာမိုးရွာမှာသိချာလို့ဆိုပြီးအဲဒီတခိုးတွေကသူကမန္တန်ရွတ်ပြီးတော့ကောင်းငင်ကလာကိုကြည့်ပြီးမန္တန်ရွတ်လိုက်တာယရနာမိုးရွာချာဩတခိုးတွေလူရှင်နဲ့ပတ်စံယရနာတွေရရတော့သူ့ကိုလွှတ်လိုက်တာပေါ့ဟုတ်ပြီ ထွက်လိုက်တယ်တခိုးတွေကလည်းမွေထုတ်တွေရန္တနာထုတ်တွေချမ်းပြီးတော့ရှေ့ကသွားသူကလည်းနောက်မှလိုက်သွားတော့ဟိုတောက်တဲ့နေရာရောက်တဲ့အခါကျတော့တခိုးအုပ်စုတခုနဲ့တခါတွေ့ကြတယ်လူ900ရောက်တယ်အဲ့ဒီကောင်ကအုပ်စုတွေကအများကြီးရှိတာဟုတ်အဲ့ဒီအုပ်စု900နဲ့တွေ့တဲ့အခါကျတော့ဒီမွေထုတ်ချမ်းတဲ့ကောင်တွေကိုဟိုကောင်တွေကတခါတိုက်ကြပြန်နော်ကိုရီးယားစာကကြည့်နေရတယ်ဖြစ် ဝိုင်းကြိုက်တယ်အဲ့ဒီလိုတိုက်တဲ့အခါကျတော့ဟိုလူတွေကပြောတယ်မင်းတို့ငါတို့ဘာလို့တိုက်တာလို့ပေါ့မင်းတို့အုပ်စုငါတို့အုပ်စုငါတို့ကိုမလုပ်လို့လားဘာလို့ပတ်စံလို့ရှင်မင်းတို့ရှင်ပတ်စံနေငါရတယ်ပတ်စံရတယ်ငါတို့မတိုက်နဲ့ဒီပတ်စံကြီးပေးတာဟောက်ပုံသားရဲ့ပေးတာသူ့ဒါသူ့ခံဆိုသူ့ခံဆိုအဲ့ပုံသားကြီးဖမ်းထားလိုက်လို့ ဖန်တာပြီးတော့ပြောတယ်ပြောတော့ပုံနာကြီးကမဟုတ်ဘူးတဲ့လက်ခတ်အခြေလေးကောင်းမှမနေကသာယရနာမိုးရောင်လို့ရတာနောက်တစ်နှစ်ကြာမှအဲ့ဒီလက်ခတ်ကရတော့မှဒီနေ့မရှိတော့ဘူးပြောတယ်တခုဆိုခဲ့ဘယ်ရောင်မလဲမင်းမနေရတော့ဒီလူတွေကိုပတ်စံနေယရနာမိုးရောင်လို့ပြေငါတို့ကြတော့ရောင်လို့မပြေဘူးတလုံးဆိုးတဲ့ပုံနာဆိုလို့တတ်ပြကြတော့ဟော ပုံနာသေးသွားပုံနာကိုဒါနဲ့ပိုင်းနေပိုင်းပြီးတဲ့ကအဲ့ဒီလူတွေကမကျေတတ်တော့ခုနကတခိုးအုပ်စုတွေနောက်ကနေတိုက်ပြီးတော့ခါတိုက်ကြခိုက်ကြတဲ့ခါကျတော့လူ900ရာမရပါစေသေးသွားပြီ ကျင့်ကြည့်ဘောဓမ္မကပြဏနော်ပစ္စည်းဥစ္စာပေါ်မှာသွားပြီးတော့တွေ့တာနဲ့တဏှာနဲ့တတ်ကြတာသူအဲ့ဒီတစ်ခိုးတစ်ထောင်နဲ့ကလူမျိုးကကျန်တယ်အဲ့ဒီနှစ်ယောက်ကျန်တဲ့အခါကျတော့သူတို့လည်းမောမောပန်းပန်းနဲ့ဒီနှစ်ယောက်အေးအေးဆေးဆေးညီပြီးတော့တဏှီထဲကဝေးယူမလာလို့မအောင်မေ့နေနဲ့အဲ့ဒီနှစ်ယောက်ကနေ အဲ့ဒီရှူတုံးငွေတုံးရတဲ့ရှူတုံးငွေတုံးတွေကိုချုံအုပ်တစ်ခုမှချုံပဲချုံကွယ်ရတစ်ခုမှထားပြီးတော့တယောက်ကဓာတ်ထားပြီးတော့စောင့်နေသမင်းစာတော့တယောက်ကရွာထဲသွားဆန်သွားอยู่တယ်။ဟောလဲဆိုင်ပြီးအစားအစာယူပြီးတော့သမင်းချက်ဖို့သူကပြန်လာသမင်းချက်ပြီးတော့အစာယူပြီးပြန်လာတယ်ပြန်လာတဲ့အခါကျတော့ခုအကျန်နဲ့ခု ပစ္စည်းဥစ္စာကိုဓာတ်ထမ်းဆောင်နေတဲ့ကောင်နဲ့အေးသမင်းသွားယူတဲ့ကောင်လာလို့ရှင်တော့ငါတို့တတ်တတ်ပြီးမပြောင်းတဲ့အပိုင်းရှိမယ်သူကအဲ့ဒါလိုတွေးတယ်ဟုတ်လားသူကမှဓာတ်ထမ်းတာအေးသူသမင်းယူလာလို့ရှင်ဒီကောင်ကတတ်ဟိုသမင်းသွားယူတဲ့ကောင်ကလည်းလမ်းမှာသူကသမင်းလိုက်စားလာပြီးတဲ့ကကြံတဲ့သမင်းနဲ့ကိုအစိတ်ထက်တယ်ဒီပစ္စည်းကိုငါရအောင်ယူမယ်ပေါ့ဒီကောင်စီ ဒီကောင်ကိုသမင်းတွေးပြီးတော့ဒီကောင်အစိတ်နဲ့တတ်မယ်။ဟောသူ့စိတ်ကူးနေသူအဲ့လိုလာလိုက်ကြတယ်။ဒီလက်ရောက်ရောသမင်းတုပ်နေချရောဘုကောင်ကဒါနဲ့ခုတ်တတ်တယ်။ဒါနဲ့ခုတ်တတ်ပြီးသမင်းတုပ်ချီစား
ဒါပေမဲ့ကိုယ်တော်ကဘုရားသေးထမင်းတို့ဖြီးစားတဲ့အခါကျတော့ဒီကောင်းတဲ့ဘယ်လိုမှပြလိုက်တော့ပြီးမှန်ပါဗျာအားလုံးသိတာပဲကောင်းတယ်ဒါသာကြောင့်ဒီလိုဖြစ်ရတာလို့ဆိုပစ္စည်းဥစ္စာပေါ်မှာတွေ့တာပဲတော့မှတော့မတတ်ဘူးမထင်းကွန့်နိုင်လို့ဒီလိုဖြစ်သွားတာမှန်ပါဗျာခုနကပုံသားကြီးကလည်းဘုရားလောင်းကနေပြီးတော့ဒီပြဿနာမျိုးမကြုံနိုင်ဘူးပေါ့ ခုနကပုံသားကြီးကလည်းဘုရားလောင်းကနေပြီးတော့ဒီပြဿနာမျိုးမကြုံနိုင်ဘူးပေါ့ခုနကပုံသားကြီးကလည်းဘုရားလောင်းကနေပြီးတော့ဒီပြဿနာမျိုးမကြုံနိုင်ဘူးပေါ့ခုနကပုံသားကြီးကလည်းဘုရားလောင်းကနေပြီးတော့ဒီပြဿနာမျိုးမကြုံနိုင်ဘူးပေါ့ခုနကပုံသားကြီးကလည်းဘုရားလောင်းကနေပြီးတော့ဒီပြဿနာမျိုးမကြုံနိုင်ဘူးပေါ့အဲ့တော့အကုန်လုံးသိတယ်ကြည့်ပုံနာနဲ့သေးတယ်တခုတစ်ထောင်နဲ့သေးသွားတယ် မလိမ္မာတာကဘယ်လိုလုပ်စင်ပုံနာမလိမ္မာတဲ့ပုံနာတရားကြောင့်လောဘဓာတ်တွေအလုံးအသေးဆုံးသွားတယ်ဒါဝေဒတ္တသမ္မာနော်မှန်ပါဗျာငါကလည်းဒီမှာဝေဒတ္တဆရာလောင်းကကျမ်းစာတွေခါကျတော့လက်မှာဟာကစင်ကလေးရဲ့အလောင်းတွေတွေ့တော့ဟောဆရာကြီးကလောက်ကုန်ပြီငါမှားရတဲ့ဆရာကြီးဒီလိုလောက်တာပဲဆိုပြီးတော့ဆရာအလောင်းလိုက်ရှာတော့ဟိုမှာ ဒါနဲ့နှစ်ပိုင်းပြတ်ပြီးတော့တေးနေတယ်ဒါနဲ့ဆရာကြီးကိုမိဘတချို့ပြီးချစ်ခိုးကြောက်ပြီးဘုရားလောင်းကတာဝေကားတွေယူပြီးငါအတဏ္ဍမှာပဲနဲ့ဆရာကြီးမလုတ်ပါနဲ့လို့ပြောတော့လုတ်တာဒီလူဖြစ်မှတွေမြင်လို့ပြောရတဲ့နဲ့လုတ်တယ်လို့ဆိုပြီးတော့ဘုရားလောင်းမှာတာဝေကားယူတယ်ပေါ့နော်ဘုရားလောင်းများဆိုတာကအနာဂတ်ကိုကြိုပြီးတော့စဉ်းစားဘယ်ရာဖြစ်ဖြစ်စဉ်းစားရတယ် ဥမ္မောက်ဆိုတာတွေးခေါ်ဉာဏ်ဆိုတာကစင်ဉ္စစတ္တကဉာဏ်လို့ပြောတာနော်အခုခေတ်တော့ပြောနေတာပညာသင်္ခါရကိုဉာဏ်လို့ထင်နေကြတာပညာသင်္ခါရကအတ္တပညာတစ်ခုဉာဏ်အခုအထောက်အကူရှိဖို့သင်တာအဲ့ဒီဟာကိုအကြောင်းပြုပြီးစဉ်းစားတတ်မှဒါကလုံးသိနေဒါကမလုံးသိဘူးဒါဘယ်လိုလုပ်ရမလဲဆိုတာစဉ်းစားစဉ်းကျင်တတ်တာကမှဉာဏ်တဲ့ အဲ့ဒီအဋ္ဌညာမရှိတဲ့ကြောင့်အလုံးဒုက္ခရောက်ပြီးတော့သွားကြရတယ်။ဒါပါကြောင့်လို့ဘောဂတဏှာပဲ။တေခံလက်တဲ့ရှာလိုက်လို့ဆိုရင်ဘောဂတဏှာစိစေဥစ္စာပေါ်မှာတွေ့တာတဲ့တဏှာဒီကမ္ဘာလောကကြီးတစ်ခုလုံးကိုဒုက္ခပေးနေတယ်လို့သူတို့ပြောမှာပေါ့နော်။မှန်ပါဗျာ။ဒါကြောင့်မို့ရသော်ဘုရားသခင်ကိုရောမြတ်က ဟနန္တိဘောဂာဓမ္မေတံနောသပါရကဝေတိနောဘောဂတနာယတုမေတောဟန္တိဣညေဝအတနာဘောဂာစိရိဥ္စာတိဆိုရာဓမ္မေတံအတိပညာကိမဲတဲ့ပုဂ္ဂိုလ်ဟနန္တိဖြစ်စီတတ်ကြလေကုန် ဘောဂစီစဉ်ဥစ္စာတွေဟာပါရဝေဒီနောစီစဉ်ကိုအခြေပြုနေရဲ့ဟိုဘကံဆိုတဲ့နိဗ္ဗာန်ကိုရှာကြံရတဲ့သူတော်စင်ပုဂ္ဂိုလ်များကိုတော့နာခန္တိမပြည့်စုံနိုင်ကြပါကုန်ဓမ္မီတော်အသိဉာဏ်ကင်းတဲ့ပုဂ္ဂိုလ်ဟာဘောဂတနာယာစီစဉ်ဥစ္စာပေါ်မှာတည်တာတဲ့တဏှာကြောင့် အတ္တနံဣညိဝတ္တဝါသောသူတို့ကိုဟန္တိတပ္ပဉ္ဇေမိတ္တပါဝေတိဟု၍ဘဂဝါရှိခိုးတော်သခင်ရှင်တော်မြတ်ဖရာသည်အဝဆောင်းကောင်းစွာမသိဟောကြားတော်မူခဲ့ပါပေသည်။ ပြည့်တဲ့ချက်ရင်သူတို့စင်ပြိတ္တတို့ဒီမိမိတို့တဏ္ဍမှာဘောဂတဏမဖြစ်အောင်စီစဉ်ဥစ္စာပေါ်မှာမှန်ကန်တဲ့မြင်တဲ့သုံးချပြီးစီစဉ်ဥစ္စာဆိုတာမရှာဘူးလည်းမဖြစ်ဘူးရှာရမယ်ရှာထားတဲ့စီစဉ်ဥစ္စာပေါ်မှာမှန်ကန်တဲ့နိလလည်းအတုံးချပြီးတော့ဘောဂတဏမိမိတို့တဏ္ဍမှာမဖြစ်ရလေအောင်ကြိုးစားပြီးတတိကြီးစွာထားပြီး တရားဓမ္မနဲ့ကြိုးစားပြီးပယ်ဖြောင့်နိုင်ကြပါစေကုန်သတည်း။ကေမိတ္တပေါင်းများပါယ။တတ္တဝါများစွာ။တတ္တဝါများစွာ။ဒေယံကွာ။ဒေယံကွာ။
chandajavase tatava miyasa viyangvam chandajavase mittayicham tongacham minyanjavase mittayicham ตองกาชะตองกาชะเนญญะญะวาสิเนญญะญะวาสิเอเสจัมมาเอเสจัมมาสิจันนาสิจันนาโลยะสันดะปิวาสิโลยะสันดะปิวาสิเอเสจัมมาเอเสจัมมาสิจันนาโลยะสันดะปิวาสิ ကောလန္တတုခပင်္ဂဇမေတ္တာပုန်နေတုတင်္ဂမမနောတရတိတဝေတံပဝါယံတုတုကန္တကမေတ္တာပုန်နေတုတင်္ဂမစုပေါင်းပုအမေတ္တာတဟုရောင်မြူပဝင်းဝေနာမင်းနှင့်ရောင်ရင်းရှေယုံပေါင်းစုံရခြင်းကြောင့် ဒါဝိတံကျင့်တဲ့ဥဒုံလုံးစုံများစွာတတ္တဝါတို့ဤမနောတရာတိမြင့်မြတ်ရှုစဉ်အေးကြည်လင်းသည့်ရေစင်ပြည်တင်စိတ်နှလုံးတည်ဟူသောရေအိုင်ဤအတွင်၌ဒုက္ခပင်ကစင်ထာဝရအမြကြည်သာတာယံပွင့်လန်းချမ်းသာဒုက္ခပြုသောကုမုဒ္ဒရာဇာဘန္တို့သည် ခေါလန္တဝန္တာရှင်မြူဝမုံလူလေကြည်ဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍သူကန္တကလေအောင်လေတေရောရှေသင်ပြပိတိတိဟုသောယနံတို့သည်သဝါယံတေကောင်းစွာမဲ့တွေ့ချမ်းနိုင်ကြပါစေကုန်သတည်း